အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုရွေးကောက်ပွဲကော်မရှင်မှအမှတ်ပုံပြန်ပတင်တဲ့အတွက်ဖျက်သိမ်းလိုက်တဲ့အကြောင်းကြေညာလာတဲ့ပတ်သက်ပြီးစိုးရိမ်ပူပန်တဲ့အကြောင်းကုလသမဂ္ဂအထွေထွေတွင်းမှုချုပ်ရဲ့ပြောခွင့်ရသူစတက်ဖနီဒူဂျာရက်ကမက်စလာ28ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပြောသွားပါလေ In the direction that we would not like to be going into, right? We want to see a return to ဒီလိုရဟာကျွန်တော်တို့မသွားချင်တဲ့လမ်းကိုနောက်ခြေလမ်းတစ်လမ်းလှမ်းလိုက်တာပဲဖြစ်ပါတယ်ကျွန်တော်တို့အားလုံးမြန်မာနိုင်ငံမှာဒီမိုကရေစီပြန်ရတာမြင်ကြပါတယ်ကျွန်တော်တို့အားလုံးဒေါအောင်ဆန်းစုကြည်နဲ့ဖန်စီထိန်းသိမ်းခံထားရသူအားလုံးကိုပြန်လွတ်လာတာမြင်ကြပါတယ်ဒီလိုဖြစ်လာဖို့ဆက်ပြီးအလုပ်လုပ်သွားပါမယ်မတ်လ28ရက်နေ့ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD တိုင်းရင်းသားအင်အားကြီးပါတီတခုဖြစ်တဲ့ရှမ်းတိုင်းရင်းသားများပါတီ SNLD တို့အပါအဝင်နိုင်ငံရေးပါတီ40ကိုဖျက်သိမ်းတဲ့အကြောင်းစစ်ကောင်စီရဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေကြေညာခဲ့တာပါပြည်သူလူထုရဲ့ဆန္ဒအတိုင်းအတည်ပြုပြဋ္ဌာန်းထားတဲ့ဥပဒေအရတည်ထောင်ထားတဲ့နိုင်ငံရေးပါတီတွေကိုတရားမဝင်အာဏာရယူထားတဲ့အဖွဲ့အစည်းကပြည်သူဆန္ဒမပါဘဲဖျက်သိမ်းလိုက်တာဟာတရားမဝင်ဘူးလို့ NLD ပါတီရဲ့ဗဟိုအလုပ်ကော်မတီဖွဲ့ဝင်ဦးကျော်ထေကပြောပါတယ်စစ်ကောင်စီကဖျက်သိမ်းတယ်လို့ကြေညာလိုက်တဲ့ပါတီ40လုံးကပြည်သူလူထုကရွေးကောက်တင်မြှောက်ထားတယ်လေပြည်ထောင်စုတော်ကနေပြီးတော့အတည်ပြုပြဋ္ဌာန်းထားတဲ့ဥပဒေအရတရားဝင်မပုံတင်ထားတဲ့နိုင်ငံရေးပါတီတွေဖြစ်ပါတယ်အကြောင်းမလို့ပြည်သူလူထုရဲ့သဘောဆန္ဒမပါပဲပြည်သူလူထုကိုစားပြုမှုလည်းမရှိတဲ့စစ်ကောင်စီလိုတဲ့အဖွဲ့ကနေပြီးတော့ဒီကြေညာချက်တွေထုတ်ပြန်မှုဟာတရားဝင်မှုမရှိပါဘူးလို့နော်ကျွန်တော်တို့ပါတီကစတင်တည်ထောင်ထားတဲ့နှစ်30ကျော်သက်တမ်းတွင်မှာစစ်အာဏာရှင်တွေရဲ့ဖိနှိပ်ချုပ်ချယ်မှုတွေကိုကြမ်းကြမ်းခံတော်လှန်ပြီးတော့ပြည်သူလူထုရဲ့အကျိုးကိုရနိုင်တဲ့နည်းလမ်းအနေနဲ့တည်ပိုးနိုင်တဲ့အတွေ့အကြုံတွေနည်းလမ်းတွေရှိပါတယ်လို့နော်အဲ့တော့အခုလိုနည်းပညာခက်မှန်တော့မှာကျွန်တော်ပို့တော်မှာလုတ်ဖြစ်နေပါမယ်ဒါကြောင့်ပြည်သူလူထုတွေယုံကြည်ထောက်ခံမှုတွေရရှိထားတဲ့ပြည်သူသားတွေပေါက်ပွားလာတဲ့ပါတီဖြစ်တဲ့အကြီးပြည်သူလူထုရှိတဲ့များတော့မတို့ပါတီကရှိနေပါပဲဖြစ်ပါတယ်ဆက်လက်ရှင်နေပါပဲဖြစ်ပါတယ်လို့ပြောချင်ပါတယ်ဗျတရားလွှတ်တော်ရှင်တွေဦးကြည်မြင့်ကတော့စစ်ကောင်စီဟာရွေးကောက်ပွဲမှာ NLD ပါတီဝင်ရောက်ရှင်ပြရင်သူတို့လိုလားတဲ့ပါတီအနိုင်မရနိုင်မှန်းသိတဲ့အတွက်ရွေချက်ရှိရှိနဲ့ဖယ်ထုတ်လိုက်တာလို့ပြောပါတယ်ဒါကတော့ဒီ2030ရွေးကောက်ပွဲတုန်းကအခင်းချင်းကိုကြည့်ပြီးတဲ့ကသူ NLD ပါရင်သူမနိုင်ဘူးလေ။ဒါကြောင့်သူ30လုံးလည်းဒီလိုပဲလုပ်ခဲ့ရပဲလေ။အဲဒါအခုလည်းပဲသာအာဏာသိမ်းနေရမဖြစ်နိုင်တာလေးရှောက်ပြီးပြည်အားစနစ်တွေပြောလို့ပြော၊ယူကောက်ပွဲလိမ်မယ်လို့ပြောလို့ပြော။ NLD ခေါင်းဆောင်တွေကိုဖန်ချုပ်ထောင်ထဲထည့်ထား။ဒါကြောင့်30လုံးလည်းဒိုပဲလေ။ဒေါ်အောင်ကြီးအထဲမှာလေ။အဲဒီလိုအတွေ့အကြုံရှိတာလို့ပြောမှာဒါကတော့ကျွန်တော်တို့အခုကဘာမှမဆန်းတော့ပါဘူး။ဆန်းတာကတော့ကျွန်တော်တိုင်းပြည်ဟာပျက်စီးရုံတွေမကတော့ပဲလေ။အရင်အမှောင်လေးကိုကျသွားပြီ။စစ်ကောင်းဆောင်ကြီးအတိုင်းပြီးပေါ့မှာလုံးဝမငဲ့တော့ဘူးသူတို့ကဘာဖြစ်ဖြစ်သူတို့အာဏာရကြီးနဲ့သူတို့တက်ပြီးတော့ပေါ့နော်ဒီအာဏာရှင်တီမြဲရေးပဲလုပ်တော့မယ်ဘလို့နည်းနဲ့မှသူတို့ကတော့စစ်မှန်တဲ့ဒီမိုကရေစီနဲ့ကိုမသွားတော့ဘူးဆိုတာထပ်ပြီးတော့တက်တည်ပြတာပေါ့ဗျာနိုင်ငံရေးပါတီတွေကိုဖျက်သိမ်းချောင်းကြီးညာချက်ဟာတရားမဝင်တဲ့အကြောင်းအမျိုးသားညီညွတ်ရေးဆိုရာ NUG ရဲ့ပြောခွင့်ရဦးနေဖုံးလက်ကလည်းပြောပါတယ်အကြံပေးစေအောင်သူရဲ့လောက်ကအပွဲဒီတစ်ခုဖြစ်တဲ့ဖိုးကောပေါ့နော်ဒီရွေးကောက်ပွဲကော်မရှင်လုံးညီတက်ထားတဲ့စူအဖွဲ့တစ်ခုကနေပြီးတော့ပယ်ဖျက်ုံနဲ့ဒီပါတီတွေကပြတ်ပြဲသွားစရာအကြောင်းမရှိဘူးပေါ့နော်ဒါပြည်သူလူထုရဲ့ထောက်ခံမှုကိုရရှိနေတဲ့ွေနိုင်ငံရေးပါတီဆိုတာကတော့ဆက်လက်တည်ရှိနေမဲ့သဘောဖြစ်ပါတယ်ကျွန်တော်တို့ဒီမတ်လ15ရက်နေ့တည်းကဒီအကြံပေးစေအောင်သူကပြုလုပ်ဖို့ကြိုးစားနေတဲ့တရားမဝင်တူအောင်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့တာရှိပါတယ်အဲ့ဒီညာချက်တွေအတိုင်းပဲပေါ့ဗျာကျပ်ပါဆေးဥစုဟာကျွန်တော်တို့မြန်မာနိုင်ငံရဲ့ဥပဒေပြင်မှန်တမ်းဖြစ်တဲ့ CRPH ကနေပြီးတော့အကြံဖတ်ဖွဲ့စည်းဖြစ်တာကြေညာထားပြီးဖြစ်တယ်ပေါ့နော်အဲ့တော့ဒီအကြံဖတ်ဥစုကနေပြီးတော့အာဏာသူယူဖို့စ조사နေတဲ့ဒီကာလတခြားသူထုတ်ပြန်တဲ့အမိန့်တွေဥပဒေဒါတွေဟာလည်းပဲအလိုလျောက်တာပြက်ပြဲပြီးဖြစ်တယ်သူတို့ထုတ်ထားတဲ့ရွေးကောက်ပွဲဥပဒေဆိုတာလည်းတရားဝင်မှုမရှိဘူးပြက်ပြဲပြီးဖြစ်တယ်သူတို့ဖွဲ့စည်းထားတဲ့ရွေးကောက်ပွဲကော်မရှင်ဆိုတာလည်းပဲကျွန်တော်တို့အကြံဖတ်လက်အောက်ခံဖွဲ့စည်းတာလည်းဖြစ်တယ်ပေါ့နော်အော် NUG ရောစီအပီအက်ဂျ်ကတော့ချားတော်လိုင်းအားစုတွေပါတယ်ဒီ NUCC ရောကျွန်တော်တို့ပေါင်းပြီးတော့ဒီနှစ်သက်ကိုကြေညာစရံထုတ်ထားတာလည်းရှိပါတယ်အဲ့ထဲမှာဆိုရင်လည်းပဲဒီအကြံပေးဆေးအုပ်စုပြုလုပ်ဖို့စ조사နေတဲ့တရားမဝင်တူအောင်ရွေးကောက်ပွဲဟာအမှန်တမ်းပြောရင်တော့ election ပေါ့နော်ဒီရွေးကောက်ပွဲဆိုတဲ့စကားလုံးနဲ့တော့ထိုက်တန်မှုမရှိတဲ့ deception ပေါ့နော်ပြည်သူလူထုရဲ့ဇာနာကိုပုံဖြတ်မှုသာဖြစ်တယ်ပေါ့နော်ဒါဆိုပြီးတော့ deception သာဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ဒါအဲ့ထဲမှာလည်းရေးသားထားတာရှိပါတယ်ဗျမြန်မာစစ်တပ်ဟာအခုလို NLD ပါတီကိုဖျက်သိမ်းလိုက်တာဟာလွန်ခဲ့တဲ့နှစ်နှစ်အာဏာသိမ်းလိုက်ကလေးကမကြုံစဖူးခုခံတော်လှန်မှုတွေကြုံနေရတဲ့အတွက်ဘလောက်တောင်တုံ့လောက်ပြီးကြံရမရဖြစ်နေသလဲဆိုတာပြသနေတယ်လို့
UK နိုင်ငံအခြေဆိုင်မြန်မာရေးလှုပ်ရှားမှုအဖွဲ့ဘာမာကမ်ပိန်း UK ကကြေညာချက်ထုတ်ပြန်ထားပါတယ်။စစ်ကောင်စီကအသစ်ပြထမ်းလိုက်တဲ့ရွေးကောက်ပွဲဥပဒေနဲ့ဤဥပဒေတွေအရတည်ဆဲနိုင်ငံရေးပါတီတွေဟာရပ်ပေါင်း60အတွင်းရွေးကောက်ပွဲကော်မရှင်မှာပြန်လည်မှတ်ပုံတင်ရမှာဖြစ်ပါတယ်။တည်ဆဲနိုင်ငံရေးပါတီ90တွေကပါတီ50ကတော့စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်မှာပြန်ပြီးမှတ်ပုံတင်ထားပြီးအသစ်တီထောင်ခွင့်လျှောက်ထားတဲ့ပါတီ73ပါတီရှိတယ်လို့စစ်ကောင်စီရဲ့ကြေညာချက်မှာဖော်ပြထားပါတယ်။စစ်ကောင်စီကနေအသစ်ပြတန်းထားတဲ့ရွေးကောက်ပွဲဥပဒေအောက်မှာမှတ်ပုံတင်တဲ့နိုင်ငံရေးပါတီတွေဟာအများပြည်သူတွေလိုလားတဲ့ Federal Democracy ပုံစံကိုဖော်ဆောင်နိုင်မှာမဟုတ်ဘူးလို့ကိုနေဖုံးလက်ကသုံးသပ်ပါတယ်။ဒီချမ်းဖတ်ဆဲအုပ်စုလက်အောက်ခံဖွဲ့စည်းကထုတ်ပြန်တဲ့ပါတီတွေနဲ့ပတ်သက်တဲ့ထုတ်ပြန်ချက်မှာဆိုရင်သူကပါတီအသစ်တွေတည်ထောင်ခွင့်ကိုလမ်းဖွင့်ပေးထားတဲ့သဘောတွေ့ရတယ်ပေါ့နော်။အဲ့တော့ဟိုပါတီအချို့လည်းမှတ်ပုံပြန်တင်တယ်ဆိုတာလည်းတွေ့ရတယ်ပေါ့။မပေါ်ဘူးတော်တင်တဲ့ပါတီအနေနဲ့လည်း Federal Democracy ကိုညင်းပြီးတော့ထောင်ချစ်ဖွဲ့စည်းပုံအခြေခံဥပဒေအောက်ကိုပြန်ဝင်တဲ့အနေအထားဖြစ်တယ်ဆိုတော့ဒါအားလုံးသိထားဖို့လိုပါတယ်ပါတီအသစ်တွေထပ်ပြီးတည်ထောင်ဖို့လမ်းဖွင့်ထားတယ်ဆိုတော့ထပ်မံတည်ထောင်ဖို့စဉ်းစားနေတဲ့ပါတီတွေဆိုရင်လည်းပဲဒီအချက်ကိုသတိမှုဖို့ရေးကြည့်ပါတယ်ဗျလိလာသုံးသက်သူတွေကတော့ဒီကြေညာချက်ဟာအတိုက်ခံနိုင်ငံရေးပါတီတွေကိုဖယ်ထုတ်ပြီးစစ်တပ်ကနေထိန်းချုပ်လို့ရမယ့်နိုင်ငံရေးပါတီတွေအသာစီးရစေဖို့နဲ့စစ်ကောင်စီကဦးစီးပြုလုပ်မယ့်အတုအယောင်ရွေးကောက်ပွဲကိုတရားဝင်ဖြစ်အောင်လုပ်ဖို့ရည်ရွယ်ချက်ဖြစ်တယ်လို့သုံးသပ်ကြပါရခင်ဗျာကျွန်တော်ရဲကောင်မြန်မာမှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန်ဒီစီမြို့တော်အာရဗီယုံကျောက်ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်